မင်္ဂလာပါရှင်အော်ဒီယိုဘော့ပိုင်းဝိုင်းပြည့်ဖြူချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ဒေါက်တာရှင်အပေါင်းကျန်းမာချမ်းသာကြပါစေရှင်။ယနေ့ကျွန်မဖတ်ကြမယ့်စာအုပ်လေးကဆရာဦးဝင်းရေးသားတဲ့မိမလအမုံဆိုတဲ့စာအုပ်လေးဖြစ်ပါရစေ။ဒီစာအုပ်လေးကို1969ခုနှစ်စက်တင်ဘာလမှစပြီး1980ဩဂုတ်လအထိစာနာရုပ်ဆောင်မဂ္ဂဇင်းမှာဆက်တိုက်ဖော်ပြခဲ့တဲ့ဝတ္ထုရှိတဲ့ပုံဖြစ်ပါရစေ။1981ခုနှစ်မှာတော့လုံးချင်းဝတ္ထုအဖြစ်ဆန္ဒစာပေမှပထမဦးဆုံးအကြိမ်ထုတ်ဝေခဲ့ခြင်းဖြစ်ပါတယ်ရှင်။မိမလအမုံအပိုင်းတဲ့ဆန်ယူကြချောင်းမှတဖြည်းဖြည်းတစားစာခုံပေါင်းထွက်လာခဲ့ပြီးလည်းရင်ကလတဲ့မြစ်တွင်သူချိုးခွေဝင်လိုက်တဲ့နဲ့လှိုင်းချက်ခွတ်တို့မြူးခုံလှောက်ရှောင်းမှုကြောင့်ကျွန်တော်စိတ်နှင်းလိုက်ပါလာသောမတောင့်တအမြင့်ရှိမော်တော်ဘုံငယ်သည်အလူးအလေအခုံအဆောင်များကြားတွင်မနေ့ကထိန်းကန်ပေါင်းနေရသောကြောင့်အရှိန်အတန်ငယ်နှေးရီသွားလေသည်စစ်တွေပင်လဲဝလေးဆိုင်ထောင်မီပြတိုက်စီမှတစုတယုံအဆာရှာထွက်လာကြသောဆင်းရုံတတိုက်သည်မြေမွားများပေါင်းစုံရာနေရာဖြစ်သောကြောင့်တောင်ပံတစ်ဖက်ဖက်လေတဆက်ဆက်ဖြင့်မတောင့်တရီဘေးတဝိုက်တွင်ပတ်ချလဲပြန်ဝဲပြီးရုတ်တရက်မော်တော်အရှိန်နှေးသွားသည်ကိုမိမိတို့အားအဆာကျွေးရန်ဆိုင်ငံ့လေသလားဟုထင်မှတ်မှကြသည်အလားတကြီကြီးတကြကြအဆာတောင်းခြင်းအမှုကိုပြုကြလေရာကျွန်တော်လဲလက်ထဲမှအဆာလက်စာပေါမုတ်တစ်ချက်မှအဆာအမုံကလေးများကိုဖဲ့ချွေကနောက်တွင်ကြွေးလိုက်မိပါသည်ခေါင်းပြပြမျက်လုံးနှစ်နှစ်ဖြင့်ရဲရဲတင်းတင်းရှိလာလွန်သောဆင်းရော်တကောင်သည်ကျွန်တော်လက်ပေါ်သို့ဖြုံးနှင်းထားလိုက်ကကျွန်တော်မျက်လုံးများကိုထိုးစိတ်ရန်ကြံ့ရလေရာကျွန်တော်လည်းရုတ်တရက်မှုကြောင်ရန်ပုတ်ဖယ်ပြလိုက်မိ၏ထိုအခါအားလုံးရဲ့ရေထဲသို့ချမိတကယ်တူဖြစ်သွားရာနောက်စီမှတစုံတစ်ယောက်ကတံမာသောလက်များဖြင့်ဆွဲထားလိုက်သောကြောင့်သာရေထဲသို့ဂျုံပြန့်ချမိပြီးမှတီတီကလေးဝေးရသွားပြီသည်တို့တော့ကျွန်တော်သည်အသက်ပေးမှအကူညီတော်သူအားကျေးဇူးတင်စကားပြောရန်လှည့်ကြည့်မိ။သို့သောကျွန်တော်နောက်ပေါင်း၌မြေတုကိုမှမတွေ့ရပဲဘလာအရှင်ဟာလာဟင်းနှင်းဖြစ်နေသည်ကိုအံ့ဩစွာတွေ့လိုက်ရပါ၏။ရေထဲသို့ချမြည်ပြုစဉ်ကမြေတုမြကြောက်လန့်ဆိုးထိတ်ခြင်းမဖြစ်ခဲ့သောကျွန်တော်မှာထိုအခါကျမှပင်စက်သိမ်းဝင်းခြင်းများဖြာ၍တော်မိပြီးရှင်ထဲတွင်ထိတ်ခနဲဖြစ်၍တော်မိပါသည်။လူကိုယံမမူတတ်သောဇင်ရောင့ငယ်ကကျွန်တော်ကိုယံပြုတီကတစ်ချက်ရေထဲအလုံးကြမြည်ပြုတ်တော်အခါတွင်မမြင်ရသောလက်များကကျွန်တော်ကိုကြားရောက်အံ့သောအန္တရာယ်မှကာကွယ်လိုက်သည်ကတစ်ချက်ကျွန်တော်စိတ်အာရုံကြေးမုံပြင်ကိုအက်ခနဲတန်တရာကြောင့်ထင်၍သွားစီလေရာကျွန်တော်အုံနောက်များစူဝေလာတကဲ့သို့ခံစားရသဖြင့်ထိုနေရာတွင်ကြာကြာမနေဘဲမော်တော်ဦးပိုင်းသို့ထွက်ခွင့်မိပြန်ပါ၏မိုးဦးသစ္စာကလန္တန်မြေ၏အဝန်းသည်ပြည့်တင်ကျန်းတန်းနေသည်အောင်ရှိနေ၏ရေကတော့ရေဝဲရေတင်ပြူးကျဲကျဲခင်းထားသည့်အတွင်ဆောင်၍နေအောင်ဆန်းကြည့်သောနေရာကွက်များ၌နန်းပင်လိန်ရွှေကျိုးမြင့်တို့ရောရှက်လိမ့်စင်နေသည့်အလားရှုမြင်ရလေသည်ရွက်ဖွင့်ကဆုံဆန်သွားလာနေကြသောလေကြီးလေငယ်အတွေ့အတွေ့တို့ကိုလည်းမပြတ်အောင်ပင်မြင်တွေ့နေရပင်ရခိုင်သူရခိုင်သားတို့၏အယောင်ရွှင်ရွှင်ကြိုက်တတ်သောသဘောကိုဝါနီပြရောင်စုံကြကြဆင်းမြန်းထားတတ်သောရွက်လေများကိုကြည့်စဉ်ဖြင့်တိရလေသည်မြစ်ပင်လေ၌ငါးပိုက်များချထားပြီးလေငယ်ကလေးများကအဆောက်ကျနေသည်ဖြစ်ရာရွက်လေကြီးများကအလိုက်တိစွာရှောင်ခွင်းလှည့်ပတ်သွားရတွင်တဦးနှင့်တဦးခေါငင်းနှုတ်ဆက်ကြပုံမှာလဲရခိုင်စိတ်ဝံရိုးစင်းစင်းကိုဖော်ပြနေတကယ်သူမြင်ရလေသည်ခန့်မမုံမြင်၍နေရသောကန်းကျေတို့တွင်ကအုံးပြူတော်တို့စိုးမိုးနေရန်ရှိလေသည်တစိမ့်စိမ့်တရင်ရင်ဖြင့်မိုးချိုတေးတွင်ကတည်နေသည့်အလားခေါဝဝတွေ့ရပေသည်ဓညဝရီခရီးအစကရင်းတို့ရှုကင်းလှလှဖြင့်ဝေစားလာပါ၏ကျွန်တော်ရင်ထဲမှာမုံထုံးနိုင်မင်းနေကောင်းရဲ့လားမော်တော်ဦးတင်လေးငင်းခံနေသောကျွန်တော်နဲ့အတူတကွာပါလာသည့်အဖော်တတိုက်အတွင်မှတက်ကြီးချောင်းသားတဦးဖြစ်သူကိုကြီးအောင်ကချက်ကနေမေးလိုက်မှရှုခင်းထွေးထွေးကိုငေးကမှိုင်းဆွေးဆွေးဖြစ်နေသောကျွန်တော်သည်မျက်နှာထောင်ပြင်ကမင်းတက်လိုက်ရ၏မင်းမေးရိတ်တာမှာတဲတဲ့ညာအိမ်မက်မက်သေးလားကိုကြီးအောင်သည်ချွေးဆိုးရင်နေသောကိုမျက်နှာကိုကိုလက်ကင်ပွားဖြင့်ကျွန်တော်သုံးမိလိုက်ရတွင်ပထဝီတေသောကြောင့်ထက်သောချွေးမဟုတ်ကြောင်းရိမ့်မိသည်ထင်ရှင်တို့မိကျွန်တော်ဒီဘာသာမဟုတ်ကလွတ်လပ်စွာပြောရှင်နေကြသည့်ကျန်အဖွဲ့သားများကိုလှမ်းကြည့်လိုက်မိပြန်သည်ကျွန်တော်ဘာနှစ်ဆိုလဲရင်အဖွဲ့သားဦးရေ9ယောက်ရှိသည်ចောင်းသားက4ယောက်စာရေးဆရာက2ယောက်ဓာတ်ပုံဆရာက1ယောက်ဖြစ်ပြီးရာចောင်းသားတွေတွင်မြန်မာစာကုန်လူတန်းမှကိုဤအောင်အရှိဖြာတမိုင်းလိုက်စားသူကိုတင်ထော့တက္ကသိုလ်နာမည်ကျော်ဘော်လုံးသမားစံတော်ရှင်နှင့်ကျွန်တော်တို့ဖြစ်ကြပြီးစာရေးဆရာထဲတွင်ကထုတ်ဝေစဉ်မဂဇင်းတိုက်ကြီးတတိုင်းမှကပြတာဝန်ခံကိုဆွေဝင်းနှင့်မြန်မာသာကုံတော်ဝေတို့ဖြစ်ကြကဓာတ်ပုံဆရာမောင်မူရန်ကုန်မြို့တွင်ရ
ရေပန်းစားလူစီကားလာတော့ရုပ်ပုံလာဓာတ်ပုံတိုင်းပိုင်ရှင်ကိုတင်ဦးလိုဖြစ်ကြပြီ။ကျွန်တော်တို့တွေတွင်ပကြီးဆရာမအပေါ်အမှုပညာတွေတော်တော်ကလေးဆုံဆုံလင်းလင်းပါလာသည်ဟုဆိုရမည်ဖြစ်၍ဤခရီးကိုဤတို့လူဆုံဆုံထက်လာရန်စော်ဩသူကကိုကြီးအောင်ဖြစ်၏။ရခိုင်လေးဘေးကြီးကျရောက်ပြီးမိမပင်မကြလိုက်ရသေးခင်တွင်ရခိုင်တလွာယဉ်ကျေးမှုအပြားများတို့ကိုလေးလာလိုက်စားရင်လေးဘေးတန်ခံခဲ့ကြရသည်များကိုပါကျေရှုမှတ်တမ်းတင်လိုကြသောရည်ရွယ်ချက်ကိုအခြေခံ၍ကြောင်းပြက်အလုပ်ပြက်ခံကခရီးထွက်ခဲ့ကြခြင်းဖြစ်လျာစိတ်တူသဘောတူသမားများဖြစ်ကြသည်နှင့်အညီဆဆသွားသောပျော့ပျော့ရှင်ရှင်ရှိခဲ့ကြလျာ၌ကိုကြီးအောင်ကကမခထပြုသူဖြစ်သည့်အတိုင်းနေထိုင်စားတောက်မှုအဝဝကိုစီစဉ်ရသောကြောင့်ဘက်တီဘက်တီရှိနေသည့်အထက်ကကျွန်တော်ကိုစိတ်မချနိုင်ပဲအမြဲတစေစောင့်ကြည့်မှုလင်းဟင်းခြင်းမဖြစ်အောင်ဂယုဆိုင်လာပေသည်ဂယုဆိုင်ရန်အကြောင်းကလည်းရှိပါ၏အများတကာအတွက်ရခိုင်ပြည်ခရီးသည်အပျော်ခရီးဖြစ်ပေတော့လဲကျွန်တော်အတွက်မူလွမ်းခရီးဖြစ်နေသောကြောင့်ဖြစ်ပါသည်လွမ်းခရီးဘယ်ကစားပြီးမြပြခန့်ဒီကိုအတိအကျသိသူကကိုကြီးအောင်ဖြစ်၏စိတ်ပြေလက်ပြောင်းခရီးထွက်ဖြစ်စေရန်ကိုကြီးအောင်ဖန်တီးရခြင်းမှာကျွန်တော်အတွက်တက်တက်လန်းထွန်ပြေးခြင်းဟုဆိုရပေမည်ကိုကြီးအောင်သည်ဤမြပင်တန်ရုံးစဉ်ကြီးမားလာပါ၏စင်သက်တော်ကကိုကြီးအောင်သာမကတစ်ဖွဲ့သားလုံးကကျွန်တော်အပေါ်တွင်တနည်းနဲ့မဟုတ်တနည်းဖြင့်တော်တော်မှုရှိကြသူများပင်ဖြစ်သည်ရန်ကုန်တက္ကသိုလ်သို့ကျွန်တော်ဆောက်ရောက်သည့်နေ့ကစ၍ထို့သူများနှင့်တယောက်ပြီးတယောက်တွေ့ဆုံတည်ကြံခဲ့ရာတွင်ကျွန်တော်ဘဝတန်တရား၌တက္ကနစီပါဝင်ခဲ့ကြသူများဟုဆိုလိုကဆိုနိုင်ပါ၏တို့တော်လည်းဆင်ဆိုသည်မှာနယံကြီးပါတကားဟုသောအစင်းမြလောက်တည်သာကိုထုံးနိုင်၏အကြောင်းကိုတည်ကြသူများဖြစ်ကကိုကြီးအောင်ကဲ့သို့နိုင်နိုင်ချွတ်ချွတ်တည်မြဲကြသူများတော့မဟုတ်ချေထို့သို့မဟုတ်ရသည်နှင့်ခင်ပင်ကျွန်တော်မှုတို့မတူကွဲပြားခြားနားလေသလိုဟုမေးရန်ရှိ၏ကျွန်တော်တွင်ချင်းပွေးရှိသည်ဟုအပေါင်းအသင်းများကယူဆထားချက်သည်ဘယ်သောအခါမှကြောင်းလဲတင်းရင်သားလိမ့်မည်မထင်ပေလမ်းမာရက်လိုမတက်ငိုသောမိခင်ကြောင့်ခလေးငယ်ကဲ့သို့သောအသင်တရံရှိသည်ဟုဆိုကကျွန်တော်နှင့်နည်းနည်းကလေးတိကျန်သူရောအများကြီးခင်ပင်သူတို့ကပါစတူများတူချစ်ခင်ကျွန်တော်မှုကိုကျွန်တော်ခံယူရစမည်ဖြစ်ပါသည်ကျွန်တော်ဘက်ကမှချစ်ခင်သူတို့အားမလို့အားမရဖြစ်เสียပြစ်ချက်ကြီးတခုရှိနေခဲ့၏ထို့ပြစ်ချက်ကြောင့်ပင်ကျွန်တော်ကိုအများကအင်းခွေပေါက်ဆောက်ကလေးနဲ့တူတယ်ဟုရဲပွဲဖွဲ့ကြခြင်းဖြစ်၏အင်းခွေပေါက်ဆောက်ကလေးများသည်အခြားခွေးငယ်ကလေးများနဲ့မတူကောက်ယူပေးဖက်ယူရသည်ဟုသဘောမကျရန်စဲရန်ထောင်ဟောင်းတက်သည်ဆို၏ခေါင်းပုတ်ထိတ်ပုတ်နရွက်ဆွဲကန်ကြောက်ပါမှချစ်ခင်မှုကိုပြခြင်းဟုယူဆသဘောကျသည်ဟုဆို၏တန်ချိန်များ၌တတိတဆလွတ်လွတ်လပ်လပ်နေခြင်းရှိသဖြင့်ကျွန်တော်သည်လူစင်စက်ကအမခွေကလေးဖြစ်ရပြန်လေသည်ရဲမှကျွန်တော်အမူကိုသူတို့ချက်ကြတော့လဲကျွန်တော်အနေကိုသူတို့အပြစ်တင်ခြင်းသာတော့သဘောပင်ဖြစ်လေသည်သူတို့ကအပြစ်တင်ရုံသာတင်ပါ၏တယောက်သောသူကောင်းမူကကျွန်တော်ကိုအပြစ်ယူပါဒဏ်လှလှပေးပြီးထား၏ဒဏ်ပြင်းမှန်တင်းလာတော့သူ့အာဏာဆက်ကြောက်ဆက်ကူဆက်ကြာကျွန်တော်ဗရန်ချာမှာပတ်ချလဲမှွေရန်ပြီးယခုကဲ့သို့ရေမြေချသို့လွင့်လာရခြင်းဖြစ်လေသည်ဤဒီကိုကိုကြီးအောင်ကသိ၍မင်းညာအိမ်မက်မက်သေးလားဟုမေးခြင်းဖြစ်လေသည်ဟဲ့ရန်ကုန်ကကျွန်တော်ထလာကလေးကတခါမှမမက်ဘူးကောင်းတာပေါ့ကွာစိတ်ကြည်လင်လာတဲ့သဘောပေါ့ကိုကြီးအောင်ကကျွန်တော်အိမ်မက်စမ်းမက်တဲ့ဒီကိုတီးပြီးကြမ်းပြီးရှိသူဖြစ်၍မမက်တော့ဘူးဟုဆိုတော့အခါ၌ဝမ်းသာသွား၏ကောင်းလာမှလားဆိုးလာမှလားတော့မသိပါဘူးထိုစကားကိုပြောရန်ရည်ရွယ်ပြီးမှကျွန်တော်ဒီလေဝါးမှပြန်မြူချလိုက်ရ၏ထိုခဏ၌ဘာသာသမားတို့ကတချင်းတံပြန်ဆိုကြပြန်တဲ့ဖြစ်ကိုကြီးဆောင်မှာရောပါသွားလေရာကျွန်တော်လည်းမြစ်ပြင်ဘက်သို့တကူဒီကြမ်းလှဲ့ငေးလာရလေသည်ကလရန်မြစ်ဒီစိမ့်ဖြော့ရာမှရင်းကြည်၍လာလေသည်ဇေယော်တို့ဒီလည်းပင်လယ်ဝနှင့်အတန်ဝေးခဲ့ပြီးဖြစ်သောကြောင့်အသိင်းဖွဲ့ဟူ၍မမြင်ရတော့ပဲတကောင်သောနှကောင်သားသောမော်တော်နှင့်ရှင်လိုက်လာကြသည်ကိုတွေ့ရသည်မကြမီသူတို့လည်းစကြက်ရည်တို့ပြန်လည်ဆုံဆင်းကြမည်သာဖြစ်သည်ကုန်တယ်လေတို့ပင်အမြင်အတွေ့နည်းပါလာရာမြုပ်အောင်သွားရာမျက်လက်တက်ခွဲသူရောက်လူပြီးဟုကျွန်တော်ခံမှန်ရပေသည်တက္ကသိုလ်စာသင်ခန်းမှလည်းတော့ကျွန်တော်ကြိုတင်တွေးထင်ထားသောရှုခင်းများနဲ့တက်ထက်တဲတူညီနေသောကြောင့်ကျွန်တော်ကိုကျွန်တော်စိတ်ကူးကောင်းလာသည်ဟုလည်းစိတ်ရည်ဘဝင်မြင့်နေပြီသည်ကဲမနှင့်ရေရှင်တို့တပြင်းတည်းမြဆက်၍ထားတကယ်သူရှိနေသည်ဖြင့်မော်တော်သည်ရွာနီးဆက်ချုပ်တို့ကိုစီးကြည့်နေသည်လို့ခံစားရပေသည်တရိပ်ရိပ်ပြေး၍နေသည့်လေခွင်းရိုင်းများပင်ဂျိုးသားများကိုလည်းလှမ်းမြင်ရလေသည်ကျွန်တော်တို့အဖွဲထဲမှာတယောက်ကတနက်မပါသည်ကိုနားကြောင်ညင်းညူတော့အခါဆလင်ကဂျိုးကြောင်ကိုပြစ်တော်သူများသည်ချစ်သူနှင့်ကွဲတတ်သည်ကိုကြားဖို့ကြောင်းပြော၏ဘောသမားဆန်သာရှိက
စစ်သူနှစ်တော်အကွဲမခံနိုင်ဂျိုးကြတာခါမပါဟုရဲစကားဆိုလေသည်စစ်သူနှစ်တော်အကွဲမခံနိုင်ဂျိုးကြတာခါတဲ့ရှောင်းတခဲလွတ်ကနန်းထွက်လိုက်သောစကားဖြစ်ပေတော့လေကျွန်တော်အသေးဘဟုပြတ်မှတ်တို့တက်တက်မြတ်မှန်စူးပင်သွားတဲ့ကဲ့သို့ကျင်ရွေးသွားသည်ဖြစ်ကျွန်တော်လဲမော်တော်ဝမ်းသို့ပြန်ဝင်ခဲ့ရပြန်၏မော်တော်မှာကျွန်တော်တို့ကြီးစု၍စင်လုံးခါခဲ့သောမော်တော်ဖြစ်ရကအခြားခရီးသည်များမပါရှိသောကြောင့်တနေ့ရောင်တွင်လူစုလိုက်လျင်တနေ့ရောင်၌ရှင်းရွေ့နေလောက်အောင်ကျဲဝန်းတက်ပြရာယာတီကလေးကအေးအေးနေရောင်ကလေးကဖူးပေးကြောင်းဥပိုင်း၌စုဝေးနေကြခိုင်မော်တော်ဝမ်းတွင်၌လူရှင်းနေသည်ဖြစ်ကျွန်တော်လဲပါလာသောအိယာလေးကိုဖြန့်ခင်းကလှဲလျောင်းလိုက်မိလေသည်မော်တော်သည်ချောင်းရိုးမြောင်းရိုးအတိုင်းဝင်လာပြီဖြစ်သောကြောင့်တဤခုံမောင်းသာပြုနေသည်ဖြစ်ပကတ်ကဲ့သို့တငိမ့်ငိမ့်ရှိရာစိတ်လက်ပေါ်ပါသူအဖို့အိပ်ကျော်ခြင်းသို့မြန်စွာရောက်နိုင်သောချော့သိမ့်ခြင်းအတွင်ဆောင်းနေသည်ကျွန်တော်ကအိပ်မပြောနိုင်ပြီကျွန်တော်သည်ညီသည့်အခါကားမှအလွယ်တကူအိပ်မောကြဘူးသည်မရှိပေအိပ်မောမကြဘဲနှင့်နေခင်းအိမ်မက်တို့ကအမြဲတစေမက်နေသူဖြစ်၏ထို့ကြောင့်ကျွန်တော်သည်အတွေးသမောင်းဟုသောဝဲ့တူကိုလည်းလွယ်လွယ်နေရခဲ့၏တို့ရရင်ကျွန်တော်၌ဝဲဒူးကုံတူတစ်ခုတည်းရှိသည်ကမဟုတ်မမေရပြောကြစရန်ဆိုလည်းရင်ကျွန်တော်သည်လူမျိုးမျိုးစိတ်အထွေထွေဆိုသောစကားရက်ကိုလောက်ခံတာတစ်ခုတည်း၌ပေါင်းဆောင်ထည့်သွင်းထားတဲ့ကဲ့သို့ဖြစ်၍နေလေသည်ဥပမာပြောရသောယခုကျွန်တော်နှင့်အတူတကွလာကြသူများအားလုံး၏ဝါသနာဗီဇတို့သည်ကျွန်တော်ထံတွင်တကန့်စီတပါးသာစီပေါင်းစည်းကဲအောင်လျက်ရှိသည်ဟုဆိုရပါမည်ကျွန်တော်သည်စံသာရှိကဲ့သို့လည်းဘလုံးသမားကလေးတစ်ယောက်ဖြစ်၏ကိုတင်ထွက်ခဲ့သူလည်းဇယက်အိုကြောင်းချက်တမိုင်းအဆက်ဆက်တို့ကိုနှစ်တက်လိုက်စားသူလည်းဖြစ်ပြန်၏မြမစာကုံစော်ဝေခဲ့သူလည်းစကက်ပြေအရေးသားတွင်နှံ့ဆက်တိမြင်ပြီးလည်းရင်ကပြားသမားကိုဆွေဝင်းခဲ့သူတွေးကြရနေရာတွင်စာချိုးကပြားချိုးကလေးများကိုလည်းလောက်တက်လီရှိပေသည်ရုပ်ပုံလာဓာတ်ပုံတိုင်းပန်းရှင်ကိုတင်ဦးနှင့်ခါအမောင်ခန်းအတွင်း၌ဟိုက်ဘူးနှင့်နဘန်းလုံးလေးရှိပါသည်ရင်ဒီတိုင်းကျွန်တော်သည်ကျောင်းသူကျောင်းသားများအလယ်၌ရေပန်းစားတော်သူမဟုတ်ကျွန်တော်ပင်ကိုယ်တဘာဝသည်မိတ်များတော်သူမဟုတ်ပါအဖေကြောင့်ဆိုသောကျွန်တော်သည်ဆိုခဲ့ပြီးသည့်အတိုင်းစစ်ခင်မှုတံပြန်ရင်ထဲပါလွန်တော်ကြောင်းဖြစ်သည်အကြောင်းမသိသူများကမူကျွန်တော်ကိုဘဝင်မြင့်သူဟုလည်းဆိုကြပြန်၏ထို့သူတို့သည်ကျွန်တော်ဤပြစ်စခတ်တံကိုမြင်၍အထင်နှင့်မှန်းဆကြည့်ခြင်းဖြစ်၏ရန်ကုန်မြို့တက္ကသိုလ်ရိပ်သာလန်းတွင်ချံကျဲဝင်းချင်းနှင့်ငွေကြီးချမ်းသာကြွယ်ဝသောမိဘများ၏တူဦးဒီတော်သားခစ်ပေါ်ကားကြီးကားငယ်အတွေ့တွေတို့ကိုထဲလဲစီနိုင်သောတက္ကသိုလ်ကျောင်းသားယောက်ျားတို့ရှိသင့်ရှိရသောရုပ်ရည်ကိုခန္ဓာတို့ဖြင့်ချစ်ကောင်းပါသည်ဟုဆိုနိုင်ပြီးသောအားကစားသမားပညာတတ်ကိုပုံဝှထုထဲမှအပြင်တွင်မြင်ခဲ့ပြီးခြင်းဖြစ်ပြာသူကဘာမို့လို့လဲဟုသောမြေဆူစိတ်တို့၏ရောင်ပြန်ဟောင်းမှုကိုကျွန်တော်အမြဲအစဉ်ခံရလေးရှိသည်အဖေါ်အပေါင်းနှင့်ရရနော်နော်ပြောပြောရှင်းရှင်းနေချင်းနေပါပြန်သောအခါ၌ကဝတ်ဟုတချောင်းပြုတ်သောဖော်ရှုဟုပညာပေးသည်ကိုခံရသည်နှင့်မဆန်းဟုဆိုရပါမည်။ဤနေရာ၌ကျွန်တော်နှင့်ကိုကိုကိုဖော်ညွှန်းသောမတူတော်ဖြစ်၍နေခြင်းမှာကိုဖြစ်ခြင်းသည်များကိုမဖြစ်ရ၍စိတ်ကူးညင်သောဝင်းဝါပြခြင်းမဟုတ်ပါ။ကျွန်တော်ဖြစ်စဉ်ကိုကောင်းစွာသဘောပေါက်နားလည်ရန်မှာကျွန်တော်အမူအကျင့်နှင့်လက်ရှိအဆင့်ကိုကောင်းစွာကျင့်ကြပါမှတင့်တော်ပေလိမ့်မည်ဟုယူသားစွာယူဆတော်ကြောင်းဖြစ်ပါသည်။ကျွန်တော်အကြောင်းကိုအတူချုပ်ပလင်ခံရပြန်လည်းရင်ကျွန်တော်သည်အသက်18နှစ်သားကတက္ကသိုလ်သို့ရောက်၏။ယခုတတိယနှင့်ဒသနိကဗီဒါကျောင်းသားဖြစ်၏။ကျွန်တော်သည်အားကစား၌ထူးချွန်တကယ်သို့စပေအမှုပညာ၌လည်းဝါသနာထုံး၏။ကျွန်တော်သည်မြမထဲ၌ထူးထူးခြားခြား9ပေ17လမခွဲ6ပေနီးပါးမြင့်မားထွားဆိုင်သောလူငယ်တစ်ယောက်ဖြစ်၏။ကျွန်တော်၏အသားရောင်လေးမျိုးစိတ်တော်လဲဝဲမာသည်ဘက်လူသည်ဟုဆို၏ကျွန်တော်မျက်နာသည်မိစိမတိုင်းသာဆန်ကလူချောလူလာဟုမဆိုနိုင်တော့လဲယောက်ျားပီတာသည်ဟုမိတ်ဆွေများကမှတ်ချက်ချပါ၏ကျွန်တော်အတန်းကခက်ဩဖြစ်ပေသည်ထူးဆန်းသည်မှာကကျွန်တော်မျက်လုံးများဖြစ်ကြသည်ကျွန်တော်မျက်လုံးများသည်အစိမ်းရောင်ရှိပါ၏ထို့ကြောင့်ပင်ကြပြားဆန်သောမိန်းကလေးအချို့ကကျွန်တော်ကိုမျက်လုံးစိမ့်တက်ခဲ့သို့နှလုံးသားလဲစိမ့်တည်မည်လားဟုအကြတဲ့ကြောင့်နောက်ပြောင်တက်ပေးသည်တဏီအဖြစ်ဝန်ခံရပါလေရင်လေကျွန်တော်သည်လက်ရှိလောကကြီးနှင့်တစိမ့်ပြင်းပြင်းနေထိုင်တတ်၍သူတို့၏မိမစိတ်ကအကဲခံမိခြင်းဖြစ်နိုင်သည်ဟုပြောရပေမည်စိမ့်နေဟုသောအနတ်တဘောမှအဘယ်နည်းချစ်သူကိုမကျင်လိုသောအမှုပြကလက်တကမ်းမှဟန်ရေးပြတတ်သည်ကိုခေါ်လေသလားရေဘူးရအဖြစ်ကရှင်းဖွင့်ဆိုချက်မှမှန်သည်ဟုယူဆကြသည်ထင်ပါ၏တို့ဆိုလည်းရင်ကျွန်တော်အတွက်
三五地嘛，马到的大片地个，分数比较近片片面。这老地来得干嘛嘞？还也没别的，这土个没真米的盖土，这土个嘞没人生没谷米呗，得要等你的土大片巴地。这老这土卡，这老古生意大把嘛，先说前五地嘛，五片卡伊，还算八个里边的家伙，这老地也真撇地。这老这土个嘞，这老古生意与生意啥都没好把比。真的地一切照顾这些的上奥秘密地内谁对脑子拉米呀谁教育大事业哎呀累一段太短又拉到真的没数买呀翻倍几股高于两楼米变马地。别的马无着也看到没等护理也没接触他比在月上那月上杀点也没他的没等三三杀之股也能要洗大意也看到了恩恩小大比了真的对没等的上刚刚也比压心迷糊一阵是四他多走，足足个个月七他阵七地，不得毛虫泥水，乌虫三只拿来，一沙湖口人待遇他矣。一沙是零，一松是阿米七百呀。麦丹尼一度真到不话地嘞，松间大度又大讲又大厘米啦，麦叫得比。明阿龙泥水马沙田鱼，泥人字讲人度土得简单来地数里边，一沙讲么讲麦叫得，真到人马讲得了了七开阿地。一个一个特勤度卡真哦，真破真拍一关神秘度卡过几样，过几样嘛嘞？你爱里的命，真到阿七根龙那位，真到身边年代一千多岁人，真拍被亚钱拿去得撇，真到地大来人三大神撇云里边呀，明明三大皮娃娃来也，叫宣布路龙岩撇杨木兰来呗，来娃人得懂得懂心里的嘛，那我外面撇的，头早阿啥可以的卡？可以得撇，赢得老虎手腕米撇把地虎，真到阿啥其他开把地。猎人的是最多，他也变单到猎人撇多少？可以得没撇那边，常常是这边新年那一。真到落地嘞，俺娘娘撇这样物业，我哪天拿雪台来打伊？真到落马阿爸，阿查把拉到可以得娘妈嘞，六年娘娘家地一转，表表现现是做娘娘心里的苦。没干过白，来有你的，一生只为你扎意。在那盲目追逐的，过把都要心里的样，看哪里也别的。在那的过瑞马穿越，在那古在那讲几个，阿姆路阿姆亚片里的舞蹈，天地生生生变，抱怨你里的。飘飘八八年，平安年年年大得多，在那一见我弟弟，没水苗个，阿姆妹妹妹他来家得些，在那的第一只连马。阿片不是电光棒苗古眼睛眼来把拉米的的，可龙那卡棒不差，上面拉我不拉好多，自家是意。多多真阿们是认为哪个电光棒路的，每天们晓得点样阿片，腰腿来也是亚麻，特别是这啥啥，心里的抗议一转的难度，将来到底过对亚的。托马的粉身高毛苗咋的，身心面人身体麻木症，身一片腿里拉到手根苗古来。那我为啥对呀？刚眼眼人一概都到碰得了没有？但是你的看法保护的没是呀个？真的在地地偏远的秘密，真的哪眼人嘞？苏娘到里眼的得偏偏得啥啥唯一大个？毛毛爷毛毛爷互动靠单二单人人是新娘个，苏伟在家里来呀伊？真的人来嘞？阿大妹的不让苏拉罗得偏，我今眼前的路偏没偏远，你是个天天没偏来没的。都在生的、养的、熬的、养的，比较贵么多的些，等等的、等等的，些年米，估计要一等些。嘿，出来，哎，垃圾哪个？是对要比他罗虎龙龙嘛？真他们龙会比亚罗伊？突然看这个面，连人的是对里生态，现在才要他比的个对亚里的。阿帮婆娘们来人，来说一估计说个身上就你咋比便宜？突然看看嘞，这古龙吹说个。张老郎心里头真好过，过几样啊？没一门两门里的拉闲乎没得意，真好看看家家的，土脏乎真好的，别他妈有种三面拿人，别等等他来把的。就这样的，真好路的，一定没水娘洗澡的嘞，留了船里路远，没有一打来得苦差异。也要钱家母真好路的，说说便一样问差异，伢的讲钱看要多，过水文艺二等早。真好听的话，阿龙来努家呀！过水文啊，天有变我自然，天有变我自然。米巴里怕炸你嘞，米巴里怕炸你嘞，龙子骨面压力没？好，
交易所人变大变，变来了又小大变，这对立是大意，表大变后这就表变，这条路人就出表意。咱老路家面对亚姑妈没面牙齿，阿舅张梅子多家，姑水文啊，明明的出来冒着高风啊，哎张，你哪个那样土地不嘛？姑婆暖暖亚大姑看咱亚得些，人家要比俺们的，也龙凤子亚嘛。咱老爱到爱看阿舅妈，爷爷你多亚娘穿越泥场，叔叔姐姐姐妈你多早，哎呀妈我跟你差几远，咱老爱看阿舅妈没半面，阿面单单下张你多龙女的哭。见出老家明明一拿马车大尾，这个一打偏偏是天有变的，车有你的事。阿龙面在路易安东米上表表里的，人家一直追求到他的事，一直常常与这个也表弟有人家说说家的。多多在买来啥都过天都干不，本来松鼠啦，本来那女人的也为马死的这一挂，在摸他里来看他看他追不得的，本来松啊，他那路走几个，把没事打老马没地了。谢谢表演阿龙爷爷来弟弟。过几样的要到镇道谷苏营东面那些拦截一。镇道谷刚卡家边的。能耐也看到我追是对没有恩人少的个。培养家铺家人来个你都要出生到一些人们对亚伯西的。都亚人有好多他夸没拉米人的上个是对没有到是对先把他带要个水差人来个啊特别的你跟拉到一些人的。被编辑督察也变麻的，正好入地是对什么关系也多，渐渐变多查的皮呀，托你亚奈你要我哩自己深深骗了耶，你问的也挺太迷，要得也要上俺们家表皮，一千平元一月在西开交易，学说姑娘该表皮了，正好那边找东西钱来看查来米的，先把找东西的供应里我转的是呀，而且奈也看的，苏总娘更神秘。这就来也是得些，阿婆的太妈过来楼下阿个家伙一张表个，就如个阿对个啥咋的，真那个阿面来不记得妈撇里的，都若变为个相对就如撇里呀，别提说的呢，得把那妈过点屋，并且几个里穿呀个，公面婆都在那边真闹别人，默默的来呀呀，真那个太阳表奶，你婆人偏要冲到亚妈，真正一看人住到偷梦亚个偏下面一表奶，来我来骗的。秀秀梦嘛，真好路听得解读，汤婆婆后背，为了讲亏你的皮呀，过得有个来原来不见头来见皮里的，为嘛处处生人叔叔就为了也是别的，真好太你养的手里人啊，先来打皮，为皮子的，不见我天天拿检查来皮呢，这块都小心交给大里的，真好路来猫上就比皮的皮，出生到为处一张我，都得靠我的红脚架展开扎伊。家父那娃是的过程出家变了耶，转阳罗米，童年的十多年也出来耶，微弱的飘飘飘一样是得长身价的的。然后买奶过几行啊，真好有 AC 拿别的，真好是没到白 A 八的，一边招数的可以上出来的个，不过都一片片有伢的，正对伢到伢嘞，真好过来没来米有要练他到嘞，真好身边没来是到 A 没的，龙王伯母那边是年龄里头早七八的。六岁的娃娃的三岁拉伊，哎买股一生买片买月拉个钱啊，老的钱买阿米一些股对账的开米伊，龙娃们买到到阿卡奈个，买八十用户但他米的样样，乌张张出来伊，图片图图样慢慢照罢了耶，阿查苏人听两回啊，木给啥的姑姑，切翁那么露露，谁天天的米得伊，阿对抗的乌叔叔，谁姑人龙的乌飘飘，看医生的那样来个。真好阿转三姐多片也得苦呢，正对亚来迷路，真好又杀他来得片。麦丹奶谁看啥真面目？阿弟话也对他来把的。真好麦丹啊，你阿们哪对没？阿爸应该来片你来的。我到五班都两几多阿卡，阿快点速速人人最爱个啥地啥片的我对亚伊。有空多来数着，先让个啥地个啥马来片迷路数个。过天出家边，最然如果是以前就留意消费游客前些的，真好嘞！哎呀，天来变来来呀！伊，头脑买书买呀，反转结果，让人见面怕伊。我看避开的真好美丽个，真好快打的无声也被查到，头那样舞蹈刚才些啥人家个，得他自己对呀里的，真好的没咋米一般一对阿妈，那是真的了，美丽美个老白个，真把鼻子开白的。
စခင်ရခင်ဝင်းနေများကထုံးနိုင်ဧကံဝင်းများသည်ညောင်ဆောင်မှပင်ခန္ဓာကြီးစေခဲ့၏အပရိသတ်ဆုံးလင်သာဖြင့်ယမကမျိုးစုံပျော်ရွှင်စရာအဖုံဖုံဖြင့်ဂုံပကဒနာအလျားကျယ်ခဲ့၏နောက်ဆုံးဝင်းနေနိုင်မှုကျွန်တော်သည်ဝင်းတနေတေတနေဟူသောဆိုရိုးစကားရှိသည့်အတိုင်းဝင်းနေတွေကိုပြစ်ပင်ခြင်းရလာကတေတနေအတွက်သာအခမ်းအနားပြုလုပ်ပါတော့မည်ဟုတန်နိဒံချလိုက်မိသည်ထိုအခါကျွန်တော်မိဘများက၎င်းကိုကြီးအောင်က၎င်းအချင်းချင်းကများနဲ့ဇတိတဘောပြုလုပ်ကြရင်တိုက်တွန်းကြလေရာကျွန်တော်သည်ကျွန်တော်နှင့်အရင်းနှီးဆုံးမိတ်ဆွေများကိုရွေးထုတ်ပြီးတီးတန့်ဖိတ်ကြားကောင်ဝင်းနေပွဲကလေးလုပ်ခဲ့သည်ထိုသူများကယခုခရီးအတူတကြားထွက်ခွာလာကြသူများဖြစ်၏တိတ်တိတ်တဲတဲကျင်းပါသောဝင်းနေပွဲ၌စကားဆက်မိကြရင်အကြံဉာဏ်ကောင်းများရကြ၍ခရီးထွက်ကြခြင်းလည်းဖြစ်သည်ထိုဝင်းနေပွဲ၌ကျွန်တော်မိတ်ဆွေများကကျွန်တော်ကိုဝင်းနေလက်ဆောင်အဖြစ်ကျွန်တော်ကကြိုတင်ပန်ကြားထားသည့်အတိုင်းတယောက်နဲ့တယောက်ထိုနေ့အထိမိခဲ့သူခင်မင်တွေ့တာမှုရှိလာပုံကိုဒုနှစ်ယောက်ဟူသောခေါင်းစဉ်ဖြင့်စာတမ်းများအတီးတီးရေးပေးလေသည်ထိုစာတမ်းများကိုစုပေါင်းဖိုင်တွဲလိုက်သောအခါထူထဲရှည်လာလာသည်ကိုတွေ့ရပါ၏တယောက်ချင်းကျွန်တော်နှင့်တွေ့ကြုံခင်မင်ခဲ့ရပုံကိုအရင်အတိုင်းရေးထားကြသည်ဖြစ်ရာကျွန်တော်အတွက်ထိုင်ရာဤတအုပ်ကိုဖတ်ရတကယ်တူပင်စုံလင်တိကျလာပါ၏တို့တော့သူတို့အရေးသူတို့အမြင်များသည်ထိုင်ရရရထက်တာလုံးဖက်ကောင်းလာပါသည်ကိုကြီးအောင်ကမူတခါဖက်ပြီးလည်းတော့ခတ်သိန်းသားရန်သာကောင်းတော့သည်ဟုအကြံပေး၏သူမြည်သည့်အထိတ်ပဲဖြစ်ပြောသည်ကိုမသိသဖြင့်ကျွန်တော်ကမူမကြာခဏထုတ်၍ဖတ်မိပါသည်ယခုလည်းထိုခိုင်တွဲကိုပင်လှမ်းမိပြန်သဖြင့်ကြံလေဖက်ရှုဆံမြုပ်ပြန်ရန်အကြံရလာ၏ညောင်းတို့ဥတီသွားသောမတော်သည်ကအနည်းအမြန်တိုးချင်းလျော့ချင်းမရှိပဲတည်းဤဤသာမှန်မှန်မောင်းနေ၍လေ၏ပြန်ပါရှုခင်တို့မှလည်းရေမျိုးရေနဲ့တစ်ပင်တောင်းတယ်လို့ဖြစ်ပါပြီးပြရာကျွန်တော်အတွက်စစောကောင်လောက်စိတ်ဝင်စားမှုမရှိတော့ပဲစိတ်ရထားကျဲသွားပြီဖြစ်၏ရေအောင်အုပ်ပြမှုကဘုံဦးတိမ်တိုင်းကြောင့်မလာမပါဖြစ်၍နေသည်ကျွန်တော်သည်ဆက်လင်းကိုရုပ်ခေါင်းရောက်ရန်အချိန်မီမျှလူသေးကြောင့်မေးမြန်းကြည့်ရာဆက်လင်းကနောက်ထပ်တနင်္လာကျော်ကြောင်းမီဆိုတဲ့ဖြင့်စိတ်ချလက်ချဖိုင်တွဲကိုအကြအနာလန်ကဖွင့်ဖက်လိုက်သည်လက်ဦးပထမတွေ့မြင်ရသည်ကဘောတမဆန်သာရှိ၏တို့နေဟောင်းဟူသောလေရီလာလာဖြစ်သည်စံတော်ရှိသည်စာပေရေးရာ၌တမ်းမစီဟုခေါ်ရမည်ဖြစ်၏စာတက်ပြတဲ့ပုဂ္ဂိုလ်ဟုလည်းအခေါ်ခံခြင်းသို့မဟုတ်အာကသာသမားတက်တဲ့ရေမရောတဲ့ခါဟုကြွေးကြော်တတ်သူသာဖြစ်သည်ကျွန်တော်ကိုခင်မင်လွန်လာ၍စာတပုတ်ဖြစ်အောင်ရေးယူလာခြင်းဖြစ်သည်တို့တော်ထုံးစံအတိုင်းကြီးစားစာရေးတော်သူဖြစ်သည်သာဒီမှာမူလေရီလာခြင်း၌တက်တည်ပြနေလေသည်ကျွန်တော်သည်စံတော်ရှိ၏တို့နှစ်ယောက်ကိုအရင်ဆုံးဖတ်၍ကြည့်လိုက်ပါတော့၏နာတော့နောက်ဆက်သူအားလုံးကျေးဇူးတင်ပါတယ်ရှင်။ကျန်ပိုင်းများကိုနောက်ရက်ဆက်တင်ပေးပါမယ်ရှင်။